ောက်တော်မခောက်ကောင်းပါဘူးတာရီတို့အိမ်လာတာတခါတခါတော်တော်တုံးနေကျုပ်ကမလာဘဲမနေနိုင်လို့သာလာလာနေရတာဒီကောင်းအိမ်ကတိတ်လဲနေလာတာမဟုတ်ဘူးကျုပ်အိမ်ကမြို့ရဲ့တောင်ဖြားမှာသူ့အိမ်ကမြို့ရဲ့မြောက်ဖက်အစွန်မှာဒါပေမဲ့ကျုပ်တို့မြို့ကလေးကသေးတော့တော်ပါသေးတယ်ဒါတော့ကျုပ်စပိန်နဲ့လာတာ7မိနစ်လောက်တော့နင်းရတာပါပဲကျုပ်ကလမ်းခင်းနဲ့ကြောက်ကားမောင်းနေလူตาเอ๊ะอ่ะบ่ขอมะเลยตุ๊บยาซาโลขอโลเลยไม่ผิดซันดาล่าโลเลยပြောလို့မရသူတို့ကတုတ်တန်နဲ့မြို့လေးအကြာမြို့စုံမှာနေပြီးခေါင်းဆက်တယ်နောက်ပြီးနိဗ္ဗာန်ရှင်လို့ခေါ်တဲ့အတုပရှင်ပေါ့ဗျာအဲ့ဒါငားတယ်အဲ့ဒါကလည်းမြို့ကြီးတွေမှာလို့မော်တော်ကားကိုယူရီးယားပန်းခတ်တွေပါတွေနဲ့တစားဆင်ပြီးတည်တယ်မဟုတ်လားပြတ်တက်တွေပါတွေနဲ့ဗျာအဲ့အဲ့မျိုးတော့မဟုတ်ပါဘူးตาဤတို့အတုပရှင်ကလေးဘင်းတက်လဲပါပဲအဲ့ဒီမှာမန်တက်ထယ်နဲ့အလှအပလှုပ်ထားတာပေါ့လေပတ်စံတက်နိုင်ရင်တက်နိုင်တယ်လို့ပိုကောင်းပိုလှပိုများပိုတက်ရတာမျိုးပေါ့ဗျာဒါကကျုပ်တို့မြို့ကလေးကလည်းသိတာ哦လူနေအိမ်ချေကလည်းဘာမှသိရှိတာမှမဟုတ်ပဲနေအောင်ตาအီးတို့အိမ်ကျုပ်မလာဘဲမနေနိုင်တဲ့အကြောင်းပြောရအောင်မယ်ဒီလိုဗျကျုပ်ကကြောက်ကားမောင်းနေဆိုပေမဲ့အတော့အစာအလောင်းအစာအပျော်ပါဆိုတာမျိုးတွေဝါသနာမပါဘူးဗျကျုပ်ဝင်ဝင်နဲ့တက်လည်းမတက်နိုင်ပါဘူးဗျာအဲ့တခုတော့ရှိရဲအားတဲ့အချိန်မှာကြားထိုးတာတော့ဝါသနာပါတယ်ဆိုပါတော့ကြားကလည်းထွင်းထွင်းနဲ့ကျုပ်တို့မြို့ကလေးမှာကျုပ်ကိုရှင်ထိုးနိုင်တဲ့လူကတဖြည်းဖြည်းနဲ့အတော်ရှားလာတယ်နောက်ပိုင်းကျုပ်နဲ့ဘာတပြန်ကြားတပြန်ရှင်ထိုးနိုင်တာလို့ဆိုလို့ကဒါအေးပဲရှိတော့လေဒီတော့ကျုပ်သူ့စီလာရတာပေါ့အချိန်တန်ရင်မနေနိုင်ပါဘူးဗျာအဲသူ့စီသွားရတာတုံးတယ်ဆိုတာကဒီလိုဗျာသူတို့တအိမ်လုံးကဆဲတက်တယ်ဇရိုက်ကျန်းတယ်ตาအေးကစပြီးသူ့မိမရောသူ့ကလေးသုံးယောက်အားလုံးဆဲတက်တယ်ตาအေးကလေးအငယ်ဆုံးလေးဆိုဘာရှိအောင်မလဲရှိလာ၄နှစ်ပေါ့ဆဲလိုက်တာမှမိုးမောနေရပဲထားပါကျုပ်တို့လည်းဆဲတော့ဆဲတက်တာပါပဲအိမ်ကမိညိုလည်းဆဲတာပဲဒါပေမဲ့ตาအေးတို့အိမ်ကကြက်တီပိုတုံးအောင်ကိုဆဲတက်တာပါဗျာကျုပ်ကစဉ်းစားကြည့်ရင်ဒီအိမ်ကဘာလို့များဒီလောက်ဆဲကြတာလဲဘာကြောင့်ခဏခဏဆဲရအောင်အောင်ရံဖြစ်ကြတာလဲဘာကြောင့်စိတ်တူနေကြတာလဲတကယ်တွေးကြည့်လိုက်တော့လဲဘာမှမဆမ်းပါဘူးဗျာตาအေးဆိုတဲ့ကောင်ကတကယ်တော့ခေါင်းဆက်တာနဲ့အတုပရင်လိုက်စားတာကလွယ်ပြီဘာမှလုပ်တတ်တဲ့ကောင်မှမဟုတ်ပဲစဉ်းစားကြည့်လေမြို့လေးတေးသေးရေလူဦးရေလည်းဘလောက်ရှိလို့လဲတော်တော်သူ့အလုပ်ကဘယ်သိစီပါမလဲရှင်းရှင်းပြောရရင်တေးရလို့မရှိရင်ตาအေးတို့အလုံးမဖြစ်ဘူးအလုံးမဖြစ်ရင်ပိုက်ဆံမရဘူးပိုက်ဆံမရှိရင်သူ့အိမ်မှာပူညံပူညံဖြစ်မယ်ဖြစ်ပြီးဆိုတာနဲ့ตาကြီးကစဆဲမယ်ကျန်တာတွေကလည်းနိုင်ရနိုင်ရဆက်ဆဲကြမယ်နောက်ဆုံးအရက်ထဲကပြက်လုံးလို့ပေါ့ဗျာဘာမဆိုင်ညာမဆိုင်နဲ့ခွေးပိတ်ကန်တာတို့သူ့အတူဖြတ်သွားတဲ့ကြောင်လှမ်းဆဲတာတို့လှုပ်တော့တာပဲသူတို့အိမ်မှာတော့ကြောင်မရှိပါဘူးကြောင်ဆိုတာမျိုးကစက်တည်မရှိတဲ့အိမ်မှာနေတတ်တာမျိုးမှမဟုတ်ပဲအဲ့ဒီတော့မခတ်ဘူးလားတိုင်းရိုးကိစ္စကသူတို့အိမ်ကြီးပွားဖို့မြို့တွေကလူတွေများများတည်ပေးရမလို့ဖြစ်နေတယ်။တခါတလေตาအေးမိမကအိမ်မှာအစ်တလုံထားတဲ့ခေါင်းကိုတုတ်ကလေးနဲ့ခောက်တက်တယ်။ကျုပ်အစကဘာလုပ်တာလဲမသိဘူး။နောက်တော့မှตาအေးတစ်ဘက်တယောက်ပြောပြလို့သိရတာ။ခေါင်းကိုခောက်ရင်အဲ့ဒီခေါင်းထွက်တတ်တယ်လေ။ခေါင်းထွက်တယ်ဆိုတာအဲ့ဒီခေါင်းရောင်းရမယ်ပေါ့ဗျာ။လူတယောက်ယောက်တည်မယ်ပေါ့ဗျာ။ကျုပ်ကနောက်ပိုင်းမှာตาအေးမိမမိတန်ခေါင်းခေါင်ရင်စက်သိမ်းထားတယ်ဗျတမျိုးကြီးပဲတခါတလေတော့လေตาအေးကညီးရယ်ခုတလောတခါတခါตาအေးကျုံမောင်းနဲ့ကြောက်ကားကြီးနဲ့တဟက်ပင်မိသွေးချင်းကိုလမ်းကြုံလိုက်တယ်ဆယ်ထိတ်ကအကျော်ဆိုင်မှာအကျော်ဝင်ဝင်စားကြတယ်အဲ့ဒီအချိန်မျိုးမှာသူကျုပ်ကိုဂျေဆုတင်တဲ့အနေနဲ့ဘာပြောတတ်တုံးဆိုတော့တလူပဲတယောက်နဲ့တယောက်ကူညီရတာပဲတဲ့သူ့ကူညီလို့ရင်လည်းအချိန်မီးပြောပါတဲ့ခေါင်းဆက်တဲ့ငနေစီကဘာကူညီတောင်းရမှာလဲဖြတ်ခနဲ့ကြောချမ်းမိတာပြောတာပါသူဆိုလိုတာကတော့အဲ့လိုမဟုတ်ရှာပါဘူးလေတောင်ပေါ်ဖျားပွဲတော့ကตาအေးမိမမိတန်ပိုက်ဆံတစ်ချက်အကုန်ခံပြီးဘေးတင်မေးတဲ့တိတယ်မဟုတ်လားဘေးတင်ဆရာကမိတန်တို့လုပ်ငန်းခိုင်ခံတိုးတက်မယ်ဘာမယ်နဲ့ဟောလိုက်ဆိုပဲမိတန်တို့လုပ်ငန်းကဘာလဲဆိုတာသူလည်းမသိပဲနဲ့သူအဟောတေးကြောင်ရေထရာတွေပါတယ်တောင်ပြေးလိုက်သေးဗျာရေထရာကတော့ထုံးစံအတိုင်းကောင်းမှဖျားသွားပြီးလှူတန်းကြောရမယ့်ကိစ္စဆုတောင်းရမယ့်ကိစ္စပါ
ဒါပေမဲ့ဗရာတလန်းတန်တလန်းမှာဗျာဖះကတော့ပြီးမှလူတွေများများတည်ပါစေလို့ဆုတောင်းမယ်ကိစ္စမျိုးမဟုတ်လားဒီမျိုးလေးမှာဒီအလုပ်မျိုးလုပ်လို့ကတော့ဘယ်ကလာကြီးပွားနိုင်မှာလဲตาเอ๋ยแลดาวก็รอซึ้งซ้ามิดล่ะติมาเว้ล่ะดาวก็ไม่เปล่าตัดจုတ်တော့မထင်ပါဘူးตาเอ๋ยအတလောက်ညံရှင်အစကလေးဒီလုတ်ပဲလုတ်မလဲဒါပေမဲ့ तू လို့လို့မရှိပြန်ရင်လည်းအခက်ဗျဒါမျိုးလုတ်တဲ့လူကလည်းလောကမှာရှိအောင်မခုလေตาเอ๋ยတို့အင်ကျုပ်ရောက်နေတာတော့ကြပြီပူညံပူညံနဲ့လှက်ပတ်ဆဲနေကြပြန်ပြီအလုတ်ပြတ်နေကြပြန်ပြီ ਨੇ တူတယ်မလွယ်ပါဘူးจုတ်လဲထပြန်မလို့ပါပဲဒါပေမဲ့တာအေးကကြားထုတ်ဖို့ကြတော့လေကျုပ်ကိုပဲမှတ်နေပြန်ရောကျုပ်ကိုလှမ်းတာထားတယ်နေပါအောင်နဲ့ကျုပ်ကလည်းရောက်ပြီးမှတော့ကြားကွက်ကိုမြင်ပြီးမှတော့မပြန်နိုင်ဘူးလေဒါနဲ့ပဲအာယုံပြောင်းတဲ့အနေနဲ့ဒါအေးစူးတဲ့ဆဲတဲ့ကိစ္စပြီးရင်အစင်းနဲ့ကစားနိုင်အောင်ကြားကောင်ကလေးတွေကိုစီထားလိုက်တယ်ပါကြမှာလေအငယ်ကောင်နှစ်ကောင်ကိုဝချမ်းများနဲ့တီးတာနှစ်ကောင်စလုံးအာပြင်းနဲ့အောင်ကိုရင်ဆဲရင်အိမ်မွားဆင်းပြေကြတယ်အငယ်ဆုံးကောင်ကအဝတ်အစားလုံးဝမပါဘူးကြီးရှိတဲ့နဲ့အိမ်ရှိဝါတရိုက်လောက်ကမကြီးပင်အောက်ရောက်တော့ရက်ပြီးသူ့မအေးသူပြန်ဆဲနေသေးတယ်မအေးကလည်းကြည်စမ်းမအောင်အဲ့ဒီ၄နှစ်၅နှစ်သားလောက်ကလေးကိုဟင်းချက်တဲ့ဓာတ်နဲ့ထွက်လိုက်တယ်ဒီတော့မှအဲ့ဒီပေါက်ဆာကောင်လည်းပြေးလိုက်တာလုံးနေရပဲမိတန်းကအိမ်ထဲကိုပြန်ဝင်လာရင်ပါးစပ်ကအမျိုးမျိုးချိန်ဆဲနေတယ်ကလေးကမရှိတော့ဘူးမဟုတ်လားဒီတော့ဖအေးကိုစောင်းမြောင်းချိန်ဆနေတော့တာပေါ့တာအေးကကြောက်တာမရှိရင်မိတန်းကိုနရင်ထတီမှာတေးကြပါတယ်ဒါပေမဲ့ကြောက်ကရှိနေတော့ခွာကြနေတယ်မိတန်းကလည်းထင်တယ်လို့ထလုပ်လို့မရဒီကြားထဲမှာကြားကလည်းထိုးကျင်လာပြီနဲ့ဒီကြားထဲမှာကြားကလည်းထိုးကျင်လာပြီနဲ့တူပါတယ်သူ့လက်မှာပတ်ထားတဲ့အုံးမင်တစိလက်ပတ်နိုင်ကိုစောင့်ကြီးအောင်ကြီးနဲ့ဖြုတ်ပြီးမိတန်းကိုလှမ်းပစ်ပေးလိုက်တယ်လက်ပတ်နိုင်ကဝါကျန်ငယ်ပေါ်မှာကျသွားတယ်တောက်စကားမများနဲ့အဲ့ဒီနာရီတော့ပောင်းလိုက်မိတန်းကနာရီကိုကြပြာကြရာကောက်ယူပြီးဆက်များရက်သွားပြက်သွားပြီလားလို့စိုးရိမ်မိရဲ့နဲ့တူပါတယ်နားနားမှကပ်ပြီးဆက်တန်နားထောင်ကြည့်ရယ်တော်ပါသေးရဲ့လှုပ်လိုက်ရင်အရန်ကြီးပဲဆက်ပြက်သွားရင်မှန်ကွဲသွားရင်ဘယ်နဲ့လုံမလဲဒီမိမစကားများလိုက်တာခုမကွဲဘူးမပြက်ဘူးမဟုတ်လားတောင်းမှမြန်မြန်သွားစမ်းဒီတောက်ပဆက်မရရင်ကိစ္စပြီးတော့မှမဟုတ်ဘူးအမေအားလုံးမျိုးဖို့စိုးဖို့ပါနော်ကျုပ်လင်ငယ်ကိုပေးဖို့မဟုတ်ပါဘူးကြီးကျယ်လိုက်တာပိုက်ဆံရရင်ပြီးရောမဟုတ်ဘူးလားတဲ့သူ့နာရီအဆုပ်ကိုပောင်းလို့ဘယ်တော့ငါများဘလောက်ရဘူးလို့လဲရလှငွေစိတ်ပေါ့ငွေစိတ်နဲ့ထမင်းပဏ္ဏနဲ့စားရမယ်ထင်လို့လဲအေးဘာပဲဖြစ်ဖြစ်ငွေစိတ်လည်းအစိတ်ပဲနင်းမေလင်တယောက်ယောက်မသိမချင်းဒီလိုပဲရှိတာပေါင်းနံစားရမှာပဲတာအေးကလည်းကြက်တည်မရှိရရှောက်ပြောတယ်မိတန်းကလည်းပြတောက်နဲ့ပြောရင်အပေါင်ဆိုင်ကိုသွားဖို့ပြင်နေကျုပ်ကတော့အတော်ကိုစိတ်တက်ကြနေပါပြီဗျာထပြန်တော့မလို့ပါပဲနှုတ်မဆက်ပဲအตาလေးထလက်တော့မလို့ပဲနှုတ်ဆက်နေပြန်ရမှာမဟုတ်ပဲဒါပေမဲ့ကျုပ်အထလိုက်မှာตาအေးကမြင်သွားပြီးမကြောက်မမနာတာရေရွတ်တဲ့ကိစ္စတွေရက်သွားတယ်ကျုပ်ထိုင်နေတဲ့အိမ်ရှိကစပွဲလေးနဲ့ခုံရှည်ကလေးတွေရှိရနေအောင်ရောက်လာတယ်ဒါတော့တော်တော်တောက်တုံးမကြတဲ့မိန်းမဗျာသူပါဇက်ကရေရွတ်နေသေးတယ်။ကျုပ်ကတော့ဘာမှပြန်ပြောမနေတော့ပါဘူး။သူ့နေရာသူထိုင်မိရနဲ့ပထမတော့ကကိုဆွှေ့လိုက်တယ်။ဒါပဲလေ။ဒါလူရင်းကိုဆလုတ်လိုက်တာပဲ။သူလည်းဘာမှဆက်ပြောနေလို့မရတော့ဘူး။သူ့အလှဲ့သူရွှေ့ရပြီပေါ့။ဘာကြမှာလဲ။တယောက်သုံးလေးခွက်စီလဲရွှေ့မိရော။နှစ်ယောက်စလုံးကြားခွက်တဲ့ဆက်ရောက်သွားကြပြီလေ။စောစောကကိစ္စတွေအလုံးဘာမှမဖြစ်တလို့ပါပဲဗျာ။အထူးသဖြင့်ပထမပွဲမှာသူ့အကွက်ကတာသွားတယ်ဗျ။တိတယ်မဟုတ်လား။ဂျာသမားဆိုတာကို့အကွက်ကလေးများစီးနေပြီဆိုရင်တကယ်ကျေနပ်တာပဲ။အရသာလေ။စဉ်းစားရကြက်သွားတဲ့ကျုပ်ကိုပြုံးကြည့်ရင်လက်ဖက်ရည်ချံတစ်ခွန့်ငှဲ့တယ်။ကျုပ်တွက်လည်းတစ်ခွန့်ငှဲ့ပြီးတယ်။ဒီတပွဲတော့ဖြင့်စင်မော်ကလူပဲဆိုတဲ့ခိုင်းနေလေ။စဉ်းစားပါစဉ်းစားပါ။အချိန်ယူစဉ်းစားပေါ့ရပါတယ်ဆိုတဲ့အိုက်တင်လေ။ကျုပ်ကလည်းရပါတယ်။ตามิวอ่ะตุ่แห่ชื่อดิโลกูแห่แล้วหลาออกมาป้อไอ้ที่ปวยมาจุ๊ตลอดอ้งนอกฉอกตัวเลยตัวอ่ะดอกๆซี้เนี่ยอ่ะเว้ยだใบแม้ปวยปี้กันนี่มาตูป่ายมี้สุบีป้อป่อไล่ตาตะกั่วห่าตัวได้ด้วยปวยอ่ะตะยีผิดตัวเลยนายนี่แหละปวยก็ตะยีผิดตัวลูกตาไอ้ตลอดด้อปัวตัวเลยนอกตะปวยสาวจ้าดิก็อเมียนซีเลย
เอ้ไอ้ดิเฉยมาเว้ยมิตันตู้นอกก็ผ่ถั่วตัวตาเอก็รอบาตีดอมาเลยนอกตะบวยซาจินนี่บีเลยล้อนี่บีดุติยะบวยมาตู้นายเนตติยะบวยก็ซาบีจุกก็4บวยซะไต่นายเนตาเอตุกโกตู้ตลอดด้อบวาลาเรมะผิดซะบูชุชุเช่ๆดองผิดลาเรจุกก็อัดโลจีผิดลาดารอไม่ใจบูบยาเบเนจ้าโทจาเรกฤษะเวพี่รออลองซาเล่ป่าราบ่ห่มชงแน่ขาไส้ตัดดอจาราบ่ทำไมชุชุชิเช่รอผิดเสียไม่รู้ว่าอูไอ้ดิเฉยมาตาเอ้ยแม่งมามิดันปะปะเนี่ยเปลี่ยนล่ะเรตุ๊ญะน่ะก็รอล้ํามาชวยละสดตะกวนหลอมเนี่ยก้าวยะล่ะล่ะอ้อมไม่ยะเรตาเอ้ยน่ะบักกะเนวนถ่ายแน่บีตุจ้าแก่แต่ตะเรนโหเปล่าร่อดาเวจุ๊ดตุ๊ญิ้วอ่ะพยาผู้หญิงตะซีมะนักก็ถั่วตวาดาญุตองแม้ไถกะช่างกูตะราแลยะวอยุบแตยุบเตยสตีอาร์เรนรอดปยุบบีช่างแลโทจะตวาดตะเรลีไดรเวอร์ยอสเปียออพยาบุคีตวยดิอาลอง38ယောက်ရှိဆိုပဲအဲ့ဒါအာလုံးကိုလဲတွေနဲ့တင်ပြီးစေးရုံပို့လိုက်ရတဲ့တွေ့ခဲ့တဲ့လူတွေကပြောတာတော့မြင်မကားမှုဆိုပဲတဲ့ကျုပ်ကတော့ကြ бя ကြရစဉ်းစားရတာပေါ့ဗျာကျုပ်အတိမိတ်ဆွေတွေကဘသူများပါသွားလဲလို့ကျုပ်စဉ်းစားရတဲ့လောက်ကတော့နိုင်ပြင်းနဲ့ကျင်ရွှေကြီးပဲအဲဒရိုင်ဘာကိုဘရင်ကိုသိတယ်သူ့စပယ်ပေါက်ဆကိုလည်းသိတယ်ဒါနဲ့အလော30မင်းရတာပေါ့သူတို့ဘလို့နေကြတလဲလို့မိတန်ကတော့တရားပေါ်ကကားကြီးတစ်စီးလုံးကျသွားတဲ့ကိစ္စပဲတဲ့ပွေချင်းပြီးများမှာပေါ့တဲ့ကျုပ်ဗျာကိုဘရင်ကြီးကိုရောဖောက်ဆကိုရောနာယီဆရာကိုချင်းရွှေကိုရောမျက်စိထဲမှာပေါ်လာတယ်ဗျာစိတ်မကောင်းလိုက်တာတာအေးကတော့သူ့မိမမိတန်လောက်မဆိုးဘူးဗျကျုပ်ကရှိနေတယ်မဟုတ်လားအိမ်ကြီးစေထားနိုင်တယ်အေးပေါ့ကွာစိတ်မကောင်းစရာကြီးပါတဲ့ဒါပေမဲ့ပဲတက်နိုင်မှာလေတဲ့လောကရန်တရားဆိုတာဒီလိုပါပဲတဲ့မစိုးဘူးဗျတန်ဝေကတန်လေးနဲ့ဒါပေမဲ့မိတန်းစီကနာဟီပြန်တောင်းမင်းသူ့လက်မှာပြန်ပတ်ထားလိုက်တယ်သိရမဟုတ်လားပေါင်စရာမလိုတော့ဘူးဆိုတဲ့သဘောလေမိတန်းလည်းအတော်စိတ်လက်ပေါ့ပါသွားပုံပဲကုံနေတဲ့ရင်နှွေးကြရကိုထပ်ဖြည့်ဖို့ဆိုပြီးယူသွားတယ်အိမ်ထဲကိုဝင်သွားရင်သူတို့စီမှာတာအေးကိုအခုလုတ်ပေးရတယ်လက်သမားကောင်လေးငထွန်းကိုသွားခေါ်ရအောင်မဲလို့ပြောသွားတယ်ตาเอรุซีบัวตัดเปลี่ยนมีป้อเปียไส้แต่สร้าอัดจะเตติตาราเบ้มีตังอะจันอู้ลาฉะเรญณากาจี้ลุตาเอสร้าแลบะหลอกเมียไส้ละป้อบ้าตวาแลไส้แต่ตัดตวาแลซอยจุกโก6ปวยซะไตไนเนลีตะปวยตะปวยบ้ามามะกะซาไลยาอูจุกไส้ก็รอบ้าหยินญีโยจินชวยโรอตั่วต้วยนิมีรอเบ้ก้าวไนมามะเลเปียไต้จี้คินลาดารอมะหุบปาอูดาใบแมติรอติเยลีဒါနဲ့ကျုပ်လည်းကြားထိုးရတာစိတ်မပါတော့ဆက်ထိုးနေလဲဆက်ရှုံးမှာပါပဲဒါနဲ့သတင်းလေးပါလိတော့မေးအောင်မကောင်းမှဆိုပြီးပြန်မို့လုံနေတော့တာအေးတပည့်ငထွန်စပိတ်နဲ့ပေါက်ချလာတယ်မိတန်းကအိမ်ဝါကစီးတယ်ပြီးတူလာတာနဲ့အတော်ပဲတဲ့လိုက်တောင်ခေါ်တော့မလို့လို့စီးပြောတယ်ဒါပေမဲ့ငထွန်းကအမောတဘောပဲပြောချလိုက်တယ်မနေ့ကကချောင်းနဲ့ကြသွားလို့ဒံယာရကုန်တဲ့လူနာတွေကိုလှဲတွေနဲ့စိတ်ယုံပို့ကြတော့သူလည်းပါတယ်တဲ့ပေပုံပဲနိဖြစ်ပြက်ကုံနာကစအကုန်ပြော့ပြတယ်သူလဲဖက်ဖက်ကိုမောနာပဲတဲ့ကားတရားကတိတ်မမြင်လာဘူးဆိုပေမဲ့ချောင်းရည်နဲနေချိန်ဆိုတော့ပိုဆိုးတယ်တဲ့ဒါပေမဲ့ဖျားဘူးရင်မူဖျားကြဲတာဧကံမှာပဲတဲ့ကားပေါ်မှာပါသွားတဲ့လူအလုံးတယောက်မကြံဒဏ်ရအတိအတိရကြပေမဲ့တေလောက်အောင်တော့တယောက်မှမထိခိုက်ကြဘူးတဲ့ပွန်းနာပဲတာတော့အတော်တော်များဆိုပဲအဲနှစ်ယောက်ကတော့လက်ကျိုးသွားတဲ့ကိုဘရင်ကြီးတယောက်ပဲဘယ်ဘက်ခြေတော့ကဂီယာနဲ့ညက်ပြီးကျိုးသွားတဲ့ဒါလည်းအသက်နဲ့အဝေးကြီးပါပဲတဲ့ဖျားဘူးရင်မဟုတ်လားတကြမတာကတော့ဖြင့်တိတ်ကိုထင်ရှားနေပါတယ်လို့တမျိုးလုံးဝန်တာအာရပြောနေကြတဲ့အကြောင်းစေးုံမှာလည်းကိုဘရင်ကြီးတယောက်ပဲ၃-၄ရက်နေရမှာဖြစ်ကြောင်းတရင်ကောင်းကြီးပါပဲဗျာကျုပ်ကနာယီဆရာကျင်ရွှေနဲ့စပယ်ပေါက်ဆရောလို့မေးကြည့်တော့ကျင်ရွှေကတော့မေးစိမှာနှစ်ချက်ပဲချုံရတယ်တဲ့ပေါ့ဆာကတော့ချုပ်ရပြူရလောက်အောင်တော့မစိုးပါဘူးတဲ့ကောင်းပါလေဗျာကျုပ်ကတော့တိတ်ကိုဝမ်းသာသွားမိတာပါပဲတာအေးလည်းတိတ်တော့မစိုးဘူးဗျဖျားဘူးတွေအနေကင်းတာဟာတကယ်ဝမ်းသာစရာပါပဲဘာညာနဲ့ပြောပေါ်ရပါတယ်မိတန်းကတော့တာအေးစီကနိုင်ကိုပြန်တောင်းပြီးပေါင်မိုးထွက်သွားလေရဲ1990ဇွန်ရင်ခုန်ပွင့်မဂ္ဂဇင်းမှဝင်းဖေဤဝတ္ထုတို့များစာအုပ်မှ